VS Code ကိုကျွန်တော်ဖွင့်လိုက်မှာ code dot ဆိုပြီး
Run app so you know my app go general run hanao you know the layout lo pyo yin niya ma chanaru le la chin na go pyan mi lo ma sin na ji ya ma no layout lo pyo yin niya ma tu ya size ko tat mat nai ne a ya yi shi de tu change se ye tu che ma shi de di chi chanaru widget ko layout widget ko chanaru tong lai de tu change size ko tat mat nai ne widget de a yi ha yi ko chanaru yin le la me a pi lo ma tu lo de ho alignment tu lo tat mat nai ne so yi ha yi ko chanaru le la me pyin padding But in your vision and Yamachano will lose it all, Lila Jimmy. Well, a tongue, General Dini, Tongu Yan in it, which is a general relaxer. At the Canadian Mason, a yari aloga, General Pani Lulu Yadalis, or General Contejanebe, Lulu Yama. Contejaneba Tamaria, Yam Yashi, or I am a colo generalitical with Tongan is saying, General Leo, which is a little Juton Palo, Jan. Okay, Sabido, General Gilea. Material app ko channel tong lai ya material app ko channel tong lai ya ho na material app ma channel di jabag banner yi ko channel ma pya wu so yi lo ma tat ma lai home set ma channel scaffold ko channel tong lai ya scaffold tong mi lo ma channel di ma body set ma lo lo se do channel di placeholder ko channel yu tha ma pi lo lo se ba yi ya ma ma si se da mae placeholder le ti ko channel di ma yu tha lai le General app le sa point la ba bi okay place order ဖြစ်တဲ့ time design map ချက်ချင်းကလေးတစ်ခုပဲပါတယ်ဟုတ်လားအဲ default time ဆိုတော့နေရာပြည့်ကိုသူကယူပေးလာရှိသမျှ place အကုန်လုံးယူလာတယ်အဲ three width and height ကိုတတ်မှတ်ခြင်းနေပါဘောနော်အဲတတ်မှတ်ခြင်းနေအတွက်ကျွန်တော်ဒီ width height ကိုတတ်မှတ်နိုင်တယ်အဲဒီ three widgets တွေကိုကျွန်တော်သုံးကြည့်မယ်အဲ width height ကိုတတ်မှတ်နိုင်တယ် widget တွေကဘယ်ကောင်းနေရှိမလဲဆိုရင်အဲကျွန်တော်ဒီမှာပြန်ဝင်သွားလိုက်ပါမယ်ဒီထဲမှာ size box ဆိုရှိရပြ size box ဆိုတော့နော်size box ဆိုတာကတော့သူ့ရဲ့ဒီ width ကို height ကို change စေသူ့ထဲမှာရှိ change စေ width height ကိုသတ်မှတ်နိုင်တဲ့အရာဖြစ်တယ်အဲနောက်တစ်ခုရှိတာကနောက်တစ်ခုရှိတာကဒီကျွန်တော်တို့ဒီ fractionally size box သူကတော့ width ကို height ကိုသတ်မှတ်တာပဲဒါပေမဲ့သူတို့တစ်ခုမတူကြဘူးဗောနော် fractionally ဆိုတာ fractionally ဆိုတဲ့အတိုင်းပဲသူကသူရဲ့ percentage နဲ့ကျွန်တော်တို့ကပြန်ပြီးတတ်မှတ်ခြင်းတဲ့အခါမှာအဲ fractionary size size ကိုကျွန်တော်တို့သုံးပြရမှာဖြစ်တယ်။အဲ့နှစ်ခုကျွန်တော်တို့တစ်လက်စီစမ်းကြည့်ရအောင်နော်။အဲ placeholder တွေကိုကျွန်တော်တို့ဒါဆိုရင် wrap ဟိုသူ့ကို wrap width ဆိုပြီးတော့မှာ widget တွေကိုကျွန်တော်ထည့်လိုက်မှာ။အဲ chain တစ်ခုကိုပိုင်းတဲ့ widget တစ်ခုကျွန်တော် size box ကိုကျွန်တော်ယူလိုက်မှာ assign z e ဒီ size box ကိုကျွန်တော်ပြလိုက်မှာ။ size box ကိုကျွန်တော်ပြလိုက် okay ဒီတိတော့ဘာပြောင်းသွားသလဲဆိုတော့ဘာမှပြောင်းမှာမဟုတ်ပါဘူးဗောနော်ကျွန်တော်ဒီ width height ကိုဟို size box တွေကိုထည့်လိုက်တယ်ဒါပေမဲ့ size သူ့ရဲ့ size ကိုကျွန်တော်တို့မတတ်မှတ်ရသေးဘူးဗောနော်မတတ်မှတ်ရသေးဘူးဆိုကျွန်တော်ဒီနောက်မှာ comma တစ်ခုခံလိုက်မယ်ဟုတ်ပြီ size box ထဲမှာကျွန်တော်ဘာလေးသတ်မှတ်လို့ရလဲဆိုတော့ကျွန်တော် width ကိုသတ်မှတ်လို့ရတယ် width ကိုဒါဆိုရင်ကျွန်တော်200လို့ပေးလိုက်မယ်ဟုတ်ကြည့်မယ်ဆိုရင်ကျွန်တော်ရဲ့ဒီ placeholder စီက width 200 သာဖြစ်သွားပါတယ်ဗောနော်ပြီးတော့မှ height ကိုကျွန်တော်သတ်မှတ်ကြည့်အောင် HIGHT height 100လို့ပေးလိုက်မယ် height ကို100လို့ပေးလိုက်ရအောင် okay ကျွန်တော် size box တွေကဒီနားမှာ width height 200 100ဒါပေမဲ့သူက default time ဆိုဒီထိပ်ဆုံးဘယ်ဘက် top left
job level ကိုကျွန်တော်တို့ရောက်သွားတာကိုတွေ့ရတယ်ပေါ့နော်အဲ job level ကိုရောက်သွားတယ်အဲရောက်သွားပါတယ်ပေါ့နော်အဲ size swap ဆိုကျွန်တော် fractionally size swap ကိုကျွန်တော်သုံးကြည့်ခြင်း fractionally size swap ပေါ့နော်အဲ fractionally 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 size swap ဆိုနော်ဟိုပုံစံအင်္ဂလိပ်စာတော်တော်နည်းတန်တွက်တော်ခက်တာပါ fractionally size swap ပေါ့နော်အဲသူတဲ့ကိုကျွန်တော်တို့ဒီချဲ့လိုက်ပါတယ်ပေါ့နော်အဲ save ပြီးတော့ကျွန်တော်ပြင်ကြည့်အောင်အဲဒီတိုင်းဆိုဘာမှမစမှတ်ထားတဲ့အတွက်အပြည့်နေရာယူနေတယ်အဲသူကျွန်တော်တို့ကအဲ with federal ဆိုတာ with ကိုကျွန်တော် block ပေးမယ်လေအဲကျွန်တော် 50% ပေးခြင်းနဲ့ဆိုတော့ 0.5 လောက်ကျွန်တော်တို့ပေးလိုက်မယ် 0.5 တော့ web ဖြစ်သွားတယ်ပေါ့နော်အဲပြီးတော့မှသူရဲ့ height ကိုကျွန်တော်သတ်မှတ်ခြင်းနဲ့ပေါ့ height federal 0.2 လို့ပေးလိုက်2လို့ပေးလိုက်အောင်အဲတဆိုရင်သူလည်းဒီ height ရဲ့ 20% width ရဲ့ 50% ကိုယူပြီးတော့မှအဲသူရဲ့ height width ကိုသတ်မှတ်ပေးနိုင်တယ်ပေါ့နော်အဲဒီလိုမျိုးကျွန်တော်တို့ရဲ့ဒီ widget တွေကိုသူချိုင်းရဲ့ widget တွေ size ကိုသတ်မှတ်ခြင်းကျွန်တော်တို့အလွယ်တကူသုံးလို့ရတာကအဲ container နဲ့သုံးလို့ရတယ်ဗျာအဲ size swap တွေသုံးလို့ရတယ်အဲပြီးတော့ fractionally size swap တွေကိုကျွန်တော်တို့သုံးပြုလို့ရတယ်အဲဒီမှာတော့ကျွန်တော် size swap ကိုကျွန်တော်သုံးလိုက်အောင် size swap ကိုသုံးလိုက်အောင် okay ဒါကောင်လေးပြင်လိုက်အောင်နော်အဲ width ကိုကျွန်တော်တို့ဟို width ကိုကျွန်တော်ဒီမှာ200လို့ပေးပြီးတော့မှhigh code တရားလို့ပြီးလဲ high code တရားလို့ပြီးလဲအကျွန်တော်ဒီလိုရေးထားရပြရေးထားတဲ့ကုတ်ချေရပေါ့နော်အသူ့ရဲ့ဖွဲ့စည်းတိစောက်ပုံကိုကျွန်တော်ကြည့်ချင်တယ်ဆိုလို့ရှင်အဲဘာနဲ့သုံးလို့ရလဲဆိုတော့ကျွန်တော်တို့ဒီ VS code ပုံကို flutter မှာသူ့ရဲ့ depth tool တွေရှိပါအဲ depth tool တွေကိုကျွန်တော်ဖွင့်ကြည့်လို့ရတယ်ဗျာ VS code မှာဆိုရင်ကျွန်တော် control shift b ကိုကျွန်တော်နှိပ်ပြီးတော့မှအဲ open depth tool ဆိုတာကိုကျွန်တော်တို့ယူပြီးတော့မှအဲ inspector page ဆိုတော့ကျွန်တော်တို့တွားကြည့်လို့ရတယ်okay သူကဘာကိုပြပေးနိုင်လဲဆိုတော့ကျွန်တော်တို့ရဲ့ဒီဟိုဖွဲ့စည်းတိစောက်ပုံပေါ့နော်ကျွန်တော်တို့ရဲ့ဒီ UI မှာပါတဲ့ widget တွေကဘယ်လိုမျိုးပုံစံနဲ့ဖွဲ့စည်းစောက်ထားလဲအဲကျွန်တော် root element ရှိတယ် root ပြီးတော့ my apps ရှိတယ်ပေါ့နော် my apps ရှိတယ်အဲသူ့ရဲ့ details တွေကဘယ်လိုမျိုးရှိနေတာလဲပေါ့ my apps my material app state scroll scroll configuration တွေပါတယ်အဲ hero controller scope ဆိုပြီးတော့မှသူ့ရဲ့ material scaffold လောက်ထားတဲ့အတိုင်းဒီ scope ကြီးပေါ့နော်ပါလာပြီးတော့မှဒီမှာ shortcuts focus ဆိုဒီကောင်တွေပါလာပါတယ်ပေါ့နော် my app ထဲမှာဒီလိုမျိုးအားတွေကိုကျွန်တော်တို့မရေးထားပြီမဲ့ဟိုပါနေတယ်ပေါ့နော်ပြီးတော့ material app ဆိုကျွန်တော်သပြန်ကြည့် material app scaffold scaffold ရှိလာတယ်အဲဒီ scaffold အောက်မှာကျွန်တော်တို့ဘာတွေပါလာလဲဆိုဒီ material သိမ်းပြထည့်ထားတယ်သူတို့ရေးထားတဲ့ components ရှိတယ်အဲအဲ့ထဲမှာကျွန်တော်တို့ကsize valves ကျွန်တော်တို့ပြင်တတ်မှလေဆိုတော့ body ထဲမှာကျွန်တော်တို့ရှိနေတယ်ပေါ့နော်ဟိုသူရဲ့ details ကျွန်တော်တို့ရေးထားတဲ့ components widgets ရှိတယ်အဲ widgets တွေဒီအသေးစိတ်တွေကဘယ်လိုမျိုးဖွဲ့စည်းတိစောက်ထားတယ်လဲဆိုတာကျွန်တော်တို့ကြည့်နေဆိုရင်ကျွန်တော်ဒီလို tools တွေကိုလည်းကျွန်တော်တို့သုံးပြီးတော့သွားလို့ရပါတယ်ပေါ့နော်နောက်တစ်ခုကျွန်တော်တို့ဒါဆိုရင်ဒါကျွန်တော်တို့ size ကိုသတ်မှတ်လိုက်ပေါ့နော် size ကိုသတ်မှတ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီသူရဲ့ layout ကိုသတ်မှတ်ဖို့ကျွန်တော်တို့လို့ရပါတော့အလေးအောက်သတ်မှတ်နိုင်ဖို့လိုတယ်လေးအောက်ကိုသတ်မှတ်ဖို့အတွက်ကျွန်တော်တို့ဘာရှိလဲဆိုလို့ရှိရင်နေရာပေါ့နော်ဘယ်နေရာမှာဘယ်လိုချမ်းလဲ alignment ကိုကျွန်တော်သတ်မှတ်မယ် alignment ဆို size ဆိုတရားဒီမှာပဲဘယ်နေရာမှာဘယ်လိုချမ်းလဲ alignment ကိုကျွန်တော်သတ်မှတ်တဲ့နေရာမှာဒီ size swap ကိုကျွန်တော်တို့က alignment ကိုသုံးလို့ရတယ် widget တစ်ခုကိုကျွန်တော်တို့သုံးကြည့်မယ် container လေးကျွန်တော်ထုတ်လို့ရတယ်ပေါ့နော်ဘယ်နေရာကျွန်တော်စာရင်းပြပါပြီဒီနေရာမှာကျွန်တော်တို့သုံးကြည့်မှာက align ဆိုတာ align ဆိုကျွန်တော်တို့သုံးကြည့်မယ်ဒီ align ဆိုတဲ့ widget ဆိုကျွန်တော်သတ်မှတ်နိုင်တယ်ねသူကသူ့ default time ကိုအလေကိုရောက်လာပါတယ်ပေါ့နော်အလေကိုရောက်လာပါတယ်အဲသူ့ရဲ့တည်နေရအလေဖြစ်သွားတယ်ပေါ့သူ့ရဲ့ documentation ဆိုကျွန်တော်သတ်ပြန်ကြည့်ကြည့်အောင်ဗျာသူ align ဆိုရှိတယ်ပေါ့နော်ဟို align မှာကျွန်တော်ဘာတွေသတ်မှတ်လို့ရလဲဟို control space နဲ့လည်းရပါတယ်ဒီမှာ video file ဆိုပါတယ်ဒီမှာနမူနာလေးတွေလမ်းပြတာလည်းပါတယ်အဲသူ့ရဲ့ဒီ class ရဲ့ structure ပေါ့alignment ဆိုရင် key ကတော့ကျွန်တော်ဒီနောက်မှာကျွန်တော် set ပြောမယ်ဟို key ရဲ့ concept ကဒီ flutter မှာအရေးပါတဲ့အပိုင်းတစ်ပိုင်းဖြစ်တယ်ပေါ့နော် alignment geometry ဆို alignment ဆိုကျွန်တော်သတ်မှတ်လို့ရတယ်alignment default time ဆိုalign center လို့ပြီးတာလေ alignment center လို့ပြီးတာအဲ့တော့ကျွန်တော်တို့က default time ဆိုအလေးကိုရောက်လာတာဖြစ်တယ်ဟို double width feature
which feature ဆိုတာဘာမျိုးလဲပေါ့ကျွန်တော်ဒီမှာကြည့်ကြည့်မယ်ဆိုရင် develop which feature which feature ဆိုလို့ရှိရင် if not now နားမဟုတ်ဆိုရင် set its width ဆိုတာဒီသူ့ရဲ့ဒီ widget ရဲ့ width ကိုပေါ့နော် the chain width multiplying with this feature chain width နဲ့ချက်ပြီးတော့မှမြောက်ပြီးတော့မှကျွန်တော်ရဲ့ဒီ container ပေါ့နော်ဒီ align ဆိုရဲ align ဆိုရဲဒီ widget ရဲ့ height ကိုတတ်မှတ်ပြီးမှာဖြစ်တယ်ဒီတိုင်းပဲ height feature လေးပါဒီကောင်လေးကိုကျွန်တော်တက်မှတ်လို့ရတယ်။ဟိုအသေးစိတ်သိချင်တယ်ဆိုရင်ကျွန်တော်ဒီမှာလာပြီးတော့မှ documentation ကိုတုံးကျင်တဲ့ widget ရဲ့ documentation ကိုနောက်ဖတ်တဲ့အချင်းကပို့သိစေတဲ့အချက်လေးဘာလို့လုပ်လို့ရလဲဆိုတော့ပို့ပြီးတော့သိစေနိုင်တဲ့အချက်လေးဖြစ်ပါလေပေါ့နော်။ Okay center ရောက်သွားပြီ။တခြားကျွန်တော် line လေးတွေကျွန်တော်ရွှေ့ကြည့်အောင် line ထဲမှာဒါဆိုကျွန်တော်ဒီမှာ alignment ဆိုကျွန်တော်ကြည့်အောင် alignment ဆင်မှာ ALIGNMENT alignment အောက်ကကျွန်တော် bottom center bottom left bottom right အစရှိသဖြင့်ကျွန်တော်တို့โอ center left center right ကျွန်တော်အကုန်လုံးကျွန်တော်ဒီမှာတတ်မှတ်ပြီးလို့ရတယ်ကိုလိုချင်တဲ့နေရာဘယ်နှမ်းလဲဆိုတော့ကျွန်တော်တို့လမ်းပြီးရွှေ့လို့ရတယ်အဲအဲ့လိုပဲကျွန်တော် center ဘက်ပို့ချင်တဲ့ align နဲ့ကောက်အုပ်လိုက်လို့လည်းရသလို center ဆိုတော့တခြားအချွေတူဘာမှမလုပ်ချင်ဘူးအလေကိုပို့ရုံပဲဆိုရင်ကျွန်တော် center ဆိုတဲ့ widget ကိုတုံးလိုက်လို့လည်းရတယ်ပေါ့နော်ဒါဆို align ကိုကျွန်တော်တုံးနိုင်တဲ့အရာတွေကဘာလို့ရှိလာလဲဆိုလို့ရှိရင်ဒီလို align ရှိလာတယ် center ရှိလာတယ်သူတို့တွေကျွန်တော်တို့ရလာပါတယ်ပေါ့နော်ဟို align ရှိတယ် center ရှိတယ်ပေါ့အဲ size နဲ့ပတ်သက်ပြီးကျွန်တော်သွားနိုင်တာက size box ဆိုရှိတယ်ပြီးတော့မှfractionally size box ဆိုရှိတယ်သူတို့တွေကိုကျွန်တော်တုံးပြီးတော့မှ size ကိုတုံးတက်မှတ်လို့ရတယ်တခြားတွေလည်းရှိပါသေးတယ်ဒါပေမဲ့တခြားတွေကဒီ row စီ columns နဲ့တွဲပြီးသုံးတဲ့အခါမှာ expand လို့ဟာမျိုးတွေပေါ့နော်ပို့ပြီးတော့မှအဆင်ပြေတာဖြစ်တဲ့အတွက်အဲ့လိုမှကျွန်တော်ဟိုရောပြပါလိမ့်မယ်နောက်တစ်ခုကျွန်တော်တို့ဒီသူ့ရဲ့ padding စီပေါ့နော်padding size ကိုတတ်မှတ်ချင်တယ်ဆိုလို့ရှိရင် container size ဟိုဆိုကြပါစို့ဒီ place holder တွေမှာကျွန်တော်ဒီမှာ size box တရားနဲ့နေရာသူ့အောက်မှာကျွန်တော် padding ကိုပေးချင်တယ်ဆိုရင်ကျွန်တော်သူ့ကိုချက်ပြီးတော့မှ widget တစ်ခုနဲ့ online မယ်ပေါ့နော် sorry ဒါလေးကို cursor ထောက်တာပါအဝါလုံးလေးရှိရင်သူ့ရွေးပြီးတော့မှ padding ဆိုကျွန်တော်ရွေးချလိုက်တယ်ဆို padding မှာ all 8ဆိုပြီးရလိမ့်မယ်ပေါ့နော် all 8ဆိုပြီးရလိမ့်မယ်ကျွန်တော်ဒီမှာကြည့်မယ်ဆိုတော့ဒါဆိုမမြင်လာဘူးလားကျွန်တော်တို့ဒါဆိုရင် padding ဝင်သွားရလားဆိုသိချင်okay control shift ပြီးတော့နှိပ်ပြီးတော့မှာstep 2တွေကပေါ့နော်ကျွန်တော်တို့ဒီ inspecting page ကိုကျွန်တော်သွားပြင်ကြည့်အောင်ဒီ inspecting page မှာကျွန်တော်တို့ show ဒီမှာ show animation စလို့ပေါ့နော်ကျွန်တော်ဒီမှာတက်မှတ်လို့ရတာရှိပါတယ်ဗျာ slow animation ဆိုပေါ့နော်သူ refresh ပြန်လုပ်လို့ရတယ်ဒီခုချင်းစီကျွန်တော်သွားပြန်ကြည့်ဟိုကျွန်တော်တို့ခုရွေးထားတဲ့ element ဆိုလားရှိတယ်ပြီးတော့မှ to block page page ပေါ့နော်ကျွန်တော်ဒီတော့ရွေးချလိုက်အောင်ဗျာ my fg ကိုကျွန်တော်တို့ရွေးချတယ် material app.ကျွန်တော် padding ဆို padding ဆိုမမြင်ဘူးဖြစ်နေပါလားတေးနေတာလည်းပါပါလေဗျာကျွန်တော်ဒီမှာ20လောက်ပြကြည့်အောင်ဒါဆိုကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်ရဲ့ size swatch ချဲမှာ padding အတွင်းပိုင်းကိုကျွန်တော်တို့က20 20စီကျွန်တော်ယူလိုက်တယ်ပေါ့ဒီနေရာမှာလည်းကျွန်တော်မနေ့တည်းကပြောခဲ့သလို edge inset ဆိုတာက padding ni margin ni မှာကျွန်တော်တုံးလို့ရတာသူ့စီမှာ all အားလုံးကိုတုံးလို့ရတယ် left of all right button ကျွန်တော်တုံးလို့ရတယ်to from window padding window ရဲ့ padding ရနေပြီးတော့မှကျွန်တော်တို့ပြန်ယူလို့လည်းရတယ်အဲ့တော့ only ဆိုတော့တစ်ခုချင်းစီကျွန်တော်သတ်မှတ်ချင်တဲ့အခါမှာလည်းတုံးလို့ရတယ် symmetric vertical horizontal ကိုကျွန်တော်တို့ padding နေပေးချင်တယ်ဆိုရင်လည်းပေးလို့ရပါတယ်ဟုတ်လား symmetric ဆိုကျွန်တော်တုံးကြည့်အောင် vertical ပဲကျွန်တော်ပေးလိုက်မယ် vertical ကျွန်တော်20ပေးလိုက်တယ်ဆိုအဲ့ဒီမှာချိမယ်ဆိုကျွန်တော် vertically ပဲကျွန်တော် 20ဟို padding ယူသွားတာကိုတွေ့ရပါလိမ့်မယ်ပေါ့နော်ဒါကတော့ကိုလိုချင်တဲ့ပုံစံလေးရအောင်ကျွန်တော်တို့ကကိုယ့်ရဲ့ chain လေးကိုပေါ့နော်ဘယ်လိုမျိုးသွားသလဲဆိုတာကိုလေ့လာဟိုလုပ်လို့ရတဲ့အပိုင်းလေးဖြစ်ပါတယ်ပေါ့နော်ဟိုဒီမှာကြည့်မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီဟို widget directory widget hierarchy ပေါ့နော် widget tree လို့ခေါ်ပါပေါ့နော် widget ရဲ့ဖွဲ့စည်းတိစောက်ပုံကိုကျွန်တော်တို့သွားကြည့်ရအောင်ဗျာဒီမှာကြည့်မယ်ဆိုကျွန်တော်တို့ကဟို single tree တစ်ခုပဲရှိရပေါ့နော်root ကနေလာပြီးတော့မှ chain တစ်ခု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 စီပဲကျွန်တော်တို့တန်းစီပြီးတော့မှကျွန်တော်တို့စီသွားသလိုဖြစ်နေ။ဟုတ်တော့တကယ်ကြတော့ကျွန်တော်တို့ app ချိန်မှာဟို chain တွေတစ်ခုတည်းမက UI ထဲမှာပြဖို့လိုတယ်။အဲ့ဒီခါမျိုးချိန်ကျွန်တော်တို့ဘာကြီးသုံးလို့ရတယ်လဲ။ဆိုတာလေဟို၄ယောက်ချတဲ့ဒီ widget တွေရှိပါသေးတယ်။ဒါကတော့အဲ့ဒါတော့ကျွန်တော်နောက်တစ်ခေါက်ကြမှာ
ကျွန်တော်ဆက်ပြီး module 6 layer widgets နဲ့ပတ်သက်ပြီးတော့မှာအဲပြောပြသွားမှာဖြစ်ပါတယ်အဲဒီနေ့ကတော့ဒီလောက်ပါပဲဗျာအားလုံးကျေးဇူးတင်ပါတယ် JDC ကမင်းလင်းဖြစ်ပါတယ်